ရိုးလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပကပိဋကကြီးအလုံးဘေးရခတ်သိမ်းတောကခတ်သိမ်းနဲ့နေအေးပြီးကိုယ်စိတ်နှပြချမ်းမာချမ်းသာကြပါစေ။ရာသီဆက်ဝန်းတို့တရွေ့ရွေ့ပြောင်းလာတာ2024ဇွန်20နဲ့26ကြာပြောင်းရွှေ့ရောက်ရှိလာပါပြီ။ဒီဇွန်20နဲ့26ကြာမှာဖြစ်ပေါ်ပြောင်းလဲလာမယ်ဂျူရီနတ်ခတ်တွေလူသားတို့ရဲ့ခံတရားကံကြမ္မာတွေအဲ့ဒီထဲမှာဇာတိဘွားအလိုက်ဖြစ်ပေါ်မဲ့အဖြစ်ပြက်တွေပြောပြပေးမှာဖြစ်ပါတယ်အော်တိုဘာ24နဲ့နိုဝင်ဘာ22ကြာဖိဆာဇာတိဘွားတွေဒီကာလကမိမိတို့ကကိုယ့်တဲ့အင်အားကြီးတဲ့လူတွေနဲ့ရှင်ပြိုင်ဖြည့်ဆို့ရွေးချယ်ဝယ်ယူအဲ့ဒါလိုရတဲ့ကာလကိုတဲ့အားသာတဲ့လူတွေအသင်းအဖွဲ့တွေကကိုပိုင်တဲ့အိမ်တွေဆိုင်တွေကုမ္ပဏီတွေကိုကားတွေယာဉ်တွေကိုလာပြီးတော့ဖယ်ထုတ်ဖို့လူယူဖို့ဝယ်ယူဖို့တိမ့်ပိုက်ဖို့ကြိုးစားမယ်ကိုကလည်းပဲအင်တာဗျူးတွေစာမွေးတွေဗီဇာကိစ္စတာယုံကိစ္စရှင်ပြိုင်တာတွေလုပ်ရမယ်နှစ်ခုသလုံးကတီးခန့်ပေးမယ်ဇွဲရှိရင်အောင်မြင်မယ်အဲ့ဒါလိုမဟုတ်ဘဲနဲ့ပြာရာခတ်မယ်ရှင်ပြိုင်မယ်နန္ဒအခက်ခဲရှိတာပေါ့တဖက်မှာလည်းရေရှိနှစ်ပေါင်းများစွာကောင်းသားမဲ့အလုရာသူနေရာအဆက်အသွယ်အခွင့်အရေးပေါ်ပေါက်မယ်အင်တာဗျူးဆာမွေးစီအောင်မယ်နေရာတစ်တီတော့ရမယ်အိမ်တစ်ရာတစ်ရာသူတစ်တီပေါ်မယ်ရွှေငွေရတနာတွေဝင်ခိမ့်ရှိတယ်တာသမီဝင်ခိမ့်ရှိတယ်ချစ်သူနှလုံးသားအိမ်တော်ကြီးအဆင်ပြေတဲ့ကာလပဲဒီနေရာဒီတီတာဒီဌာနမှာပဲကြီးပွားမှာဖြစ်ပါတယ်ဒါကြောင့်အစ်စ်အဆန်းတွေမလုပ်ပါနဲ့ဦးပူကံကောင်းခြင်းနဲ့ဆိုရင်တော့အပြာရောင်ကြည်ပြာရောင်အဖြူရောင်အစိမ့်နုရောင်အဝါနုရောင်ပန်းရောင်များဝတ်ပါတုကတော်တုကတော်တုကတော်ပရိစ္ဆေဘ9ရက်ပတ်လုံးပရိစ္ဆေဘ6 5ခုပတ်လည်ထီထိုးပေးပါမဖြစ်မနေငွေလိုချင်တဲ့လူများဒီကာလမှာတက်ကြီးရွယ်ဦးခလေးတငယ်တွေကို9ဦးလောက်ရှာပြီးတော့ငွေနဲ့အစာရည်သာသွားပေးပါမိမိဘွားတဲ့ကိုငွေစီဝင်လာပါလိမ့်မယ်။ဖြိတ်ကြရာစီဘွားတဲ့မှာပဲတောက်ကြစနေတနှုံးတွေနေနိုင်ရှိတဲ့လူတွေအထူးတလဲအောင်မြင်တဲ့ကာလရောက်ရှိနေပါတယ်။ဖြိတ်ကြရာစီဘွားမိသားစုအလုံးကျန်းမာချမ်းသာကံကောင်းကြပါစေ။